ခုနှစ်နှစ်ကြာစစ်ပွဲအတွင်းနောက်ဆုံးအရှိန်မြင့်တက်လာမှုတွေနဲ့အတူရေမင်းတပုံတွေဟာပင်လယ်နေအတွင်းကအီမရိတ်အလန်ဒင်တင်းမောတစ်စီးကိုတင်းစီးခဲ့ကြောင်းတောင်းချမ်းသူများနဲ့ဆော်ဒီဥဆောင်တဲ့ညွန်ပေါင်းတပ်ဖွဲ့တို့ကဒီဇင်ဘာလ3ရက်တနင်္လာနေ့မှာပြောကြားလိုက်ပါတယ်ရီမင်းရဲ့နိုင်ငံကအသိမဲ့ပြုဆိုရဘက်ကထောက်ခံအားပေးပြီးတိုက်ခိုက်နေတဲ့ညွန်ပေါင်းအဖွဲ့ကတင်မော့ဟာစေးဘက်ဆိုင်ရာအထောက်ပံ့တွေတည်ဆောင်လာခြင်းဖြစ်တယ်လို့ပြောကြားခဲ့ပေမဲ့တဘုံတွေဘက်ကတော့စစ်ဖက်ဆိုင်ရာကြိယာတွေတည်ဆောင်လာတဲ့ကုန်တင်တင်မော့တစင်းဖြစ်တယ်လို့ဆိုပါတယ်ညွန်ပေါင်းအဖွဲ့ဟာအီရန်ကြောတောက်နောက်ခံပြုတဲ့ဟူသီတဘုံတွေကိုရီမင်းအစိုးရဘက်ကနေ9နှစ်နီးပါးတိုက်ပွဲအတွင်တန်းနဲ့ချီတဲ့အိုးအိမ်ဆွန့်ခွာမှုတွေနဲ့ကမ္ဘာအစိုးရသောလူသားချင်းစာနာမှုဆိုင်ရာအကျက်အသေးကိုဖန်တီးခဲ့ကြောင်းကုလသမဂ္ဂကပြောကြားခဲ့ပါတယ်။ပြည်သူစစ်တွေဘက်ကတင်းမောကိုချက်ချင်းလွတ်ပေးရမယ်။ဒါမှမဟုတ်ရင်ညွန်ပေါင်းတပ်ဖွဲ့တွေဘက်ကလိုအပ်ရင်အင်အားသုံးတာအပါအဝင်ဒီကိစ္စကိုကင်တွယ်ဖြေရှင်းဖို့လိုအပ်တဲ့အစီအမံနဲ့လှုပ်ထုံးလုံနီအားလုံးကိုလှုပ်ဆောင်သွားမယ်လို့ညွန်ပေါင်းအဖွဲ့ရဲ့ပြောခွင့်ရတာဂီအယ်မာကီကပြောကြားခဲ့ပါတယ်။ Sorry အာရေဗီယာသတင်းဌာနမှတရားဝင်ထုတ်ပြန်ချက်တစ်ခုမှာတင်မော့ဟာယီမန်နိုင်ငံတောင်ဘက်ကန်ယူရန်ရှိဆူကူထရာကျွန်းကနေထွက်ခွာလာခြင်းဖြစ်တယ်လို့ဆိုပါတယ်။၎င်းတင်မော့ဟာကျွန်းပေါ်မှာဆေးရုံတစ်ခုတည်ဆောက်ဖို့တာဝန်ပြီးဆုံးခဲ့ပြီးနောက်ဇော်ဒီနိုင်ငံဂျာဇန်မြို့ကိုပြန်လာခြင်းဖြစ်ကြောင်းမာဂီကဆိုပါတယ်။အရက်ဆော့ဘွားများပြည်တော်စုအလံတင်ထားတဲ့ယာဝါဘီအမည်ရှိတင်မော့တစ်စီးကိုတနင်္ဂနွေနေ့ဒေသစံတော်ချိန်23:59မိနစ်မှာပြန်ပေးဆွဲသွားခဲ့တယ်လို့၎င်းကဆိုပါတယ်။မာဂီနဲ့ AFP ကဆက်သွယ်မေးမြန်းခဲ့ချိန်မှာတင်မောမှာပါသူအရေးအတွက်ကိုအတိမပြုတ်နိုင်သလို RS ဆော့ဘွားများပြည်တော်စုမှလည်းချက်ချင်းမှတ်ချက်ပေးခဲ့ခြင်းမရှိပါဘူး။